ปีบ่ช่องเราย้ายเสี่ยวอยู่ตรงไรเอบีเอ็นเราบ่เจอดีเซ็ตเจ้าของเปลี่ยนพี่ก็ปีเซ็ตไทยได้ไปทีเปลี่ยนพี่ก็ปีเซ็ตไล่โรเจอร์เนี่ยเดฟเฟคที่ปั้นใส่ตัวไปเอ็นเราบ่แทบพี่ก็ย้ายชิ้นดีๆบีบีแทบพี่ก็ลุกออกจะพอฟาซ่าเอ็นสไวท์ก็เปลี่ยนพี่ก็จ้าดาเซ่ได้ไปฟาซี่อ่ะตัดต่อเล็กแค่ปีนี่ดูไหมได้ไปไม่ยาวโรเจอร์ก็แค่เจนเนี่ยกองนี่แค่เดี๋ยวพี่ก็มาปีท่าเลยสูบีเมลเปล
ကျွန်တော်ပြန်ပြီးတော့ဝင်ဆော့ဖို့အတွက်ကြိုးစားနေတယ်ဦးမယ်အမေမရဘူးအဲ့တော့ဘတ်တေးကွေးသွားရဲ့ကောင်တွေကိုလုံးလုံးဝင်ဆော့ဖို့အတွက်ကြိုးစားနေတယ်ဦးမယ်အမေမရဘူးအဲ့တော့ရိုဂျာပြန်ပြီးတော့ရောက်လာပြီနာတာလီကလည်းပြန်ပြီးတော့ရောက်လာပြီဖာစီယောက်ဖြစ်ဖို့တော့အဲ့လောက်တော့မတွေ့ဘူးဗျဒါပေမဲ့ပြီးတော့ပြီးလိုက်ရရိုဂျာရဲ့တမ်းမီတီချမ်းပြီးဝါပြီဆိုတာနေအေဂျင့်တာလေ
เอ็มอ่ะป่าดิตัวนี้โอ้เลียนจัมเบอร์เบ้เนี่ยเราปฐมเอาลงมาฟาสต์บล็อกกูรอเบ้กูรอย่าเลยปรีบายบ่ปีท่าสอจ้ะเลยเจมมาเลียนจัมเบอร์เบ้เนี่ยนอกแต่ตะกะแทบเอ้กูฟราเฟสเนี่ยเว้ยเบ้ก็เนี่ยเปลี่ยนไปแล้วลุชิเนี่ยเฟ้ตรงออกจ้ะเปลี่ยนไปวินโซดิบายแล้วตรงละตรงแก่ดิสุบิเมเลยเว้ยมีတော့บ่มีတော့ဗျဒီยุกี้อ่ะเปลี่ยนไปแล้วปีเสร็จแล้วอ่ะพี่ตะพ่อมาเลียนจัมเบอร์เบ้แทบไปแล้วป
ตอรี่เนี่ยมาเราดาวตัวตอรี่เนี่ยจริงๆเนี่ยบ่ได้มาดีก่อนนักก็ปาลุตาเลยสุเปลี่ยนพี่โยมีไล่ได้มั้ยโรจานี่เนี่ยตีมาเราไม่หุบติบเลยอ่ะฟาร์มเราฟายเอาฟายเอาไว้เนี่ยแทบจะทุ่งน่ะเปลี่ยนเนี่ยเดเมจเนี่ยเราโรจานี่เนี่ยโดนมาปีดาเลยแต่ไม่ทุ่งน่ะก็ตะเดเยอะเปลี่ยนนี่จะให้มาบาเปลี่ยนมาเลยฟายเอาฟายเอาเพราะว่าเอสปาร์ดาซามุสตรงๆใจกูบ่เจมี่โยยอมไล่ได้มั้ยปีดาก็เราเปลี่ยนพี่โยปีเ
ตะเกอไมค์ดิตีโกลูตุตีเนี่ยเจ๊ทับพี่รอยาวได้เว้ยไอ้หน่อมาเอ็กซ์เปียนမျိုးยาวได้ဆိုပဲတက်ဖို့မှာဆန်းတော့အေးဟိုးမရောက်တန်းတော့ပြိတမ်းကြီးကတော်တော်လေးတော့တာတယ်အဲ့နော်မှာတက်ပြီးတော့ပြေးလိုက်ရတာပြေးပါတက်ပြီးတော့ပြေးလိုက်ရတယ်ဟိုမှာချောင်း၃ချက်နဲ့ကျန်နေအေးဘုံနဲ့တက်ပြီးတော့ကဲလာပြီးကြာမှာခါလီတစ်ခေါက်ပြန်ပြီးတော့ပြေးဆက်လိုက်ရပြီးတော်လေးရှင်ပန်ဘူးတော့ခက်ခ
โอ้มายก็อดชาวาเดสุยนอมเตียตัมบอบีดีจาบอฟีตะกอทับปิโอปีซะไลยาเสียเมียจาบทับปิโอวินบลูแทคคันทาดิเยวินบลูเลนี่ลีกอยามาเต้งโอ้เฟรจีตะเกอเนกูยาไลดาเอ้ามาชองตงซินะโฮบะมาฟีโอแพคคันลาดิฟีโอตะเช่นตะเช่เปเอ้ามาเลียตัมบอบีตะพอมาเซนโตเตเมียวินไนโรจาเดลงมาเตียวะเกวูฟาร์มิสโกเจมิโอนอมบะเตียงเปียจาตวาไลดิเยสุยนอมโรจาแฟนนี่เนเตียมิยาดาจองเนทับปิโอตวาเดสุบีเมเลยาวาเตเตมิโอตาวาวะเจมิโอยายโดรา ကာလီတာဘူးနှကောင်ပေါ်ပြီးတော့အင်ဖာတို့တဲမေ့ချီနေသေးတယ်အဲ့ဒီမှာတော့ပြန်ပြီးတော့လင်းတဲ့ရောက်လာတယ်ဆိုပေမဲ့လည်းဂိမ်းကျူးမှာတော့ဘိုင်းယာအနေနဲ့ပြန်ပြီးတော့အနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်။ဟုတ်တော်လေးကိုအားဒီသူတို့စဉ်းစားခဲ့တာကအာလီဂိမ်းကနေတဲ့ဟဲကက်ကိုလေဗယ်4ရရှိဖို့အတွက်သူတို့စဉ်းစားခဲ့တာ MSN တော့မပြေသွားခဲ့ဘူးပေါ့နော်အဲ့ဒါမှာဟီယိုကိနှကောင်ကစတင်ပြီးတော့ပေးဆက်လိုက်ရတယ်ဒီဗိုင်းယာလေးနဲ့ဂျော့အင်ဂျင်တာတစ်ချက်နဲ့ရူဗီနင်းရဲ့ထပ်ပြီးတော့ပေးပေါ့နော်စင်တော်တော်လေးကိုပြေသွားခဲ့ပြီတူတော်ကတော့ Okay, no, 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 no
ဆိုရင်ဒီ UK ပြန်ပြီးဝင်လို့မရတော့ဝင်လာမယ်ဆိုရင်လည်းပဲဒီဘက်ကအော် Ruby ပြန်ကန်ခဲရရည်ဆိုတော့ Ruby နေတယ်ပြန်ပြီးလုဖို့တော့ကြိုးစားနေရုံပဲဒါကြောင့်တုံးသိတဲ့တော့ Euro ရဲ့ damage တွေကလည်းပါအဲ့တော့ Blue Pass ပြန်ပြီးလာပြီးတော့ထောက်တော့မှကြောလာတယ်ခင်ဗျာဆိုတော့ Egypt တော့ကဒီ Burmese damage တွေနဲ့ပဲ damage ပျက်သွားခဲ့ပြီဗျာဟုတ်ပြီအဲ့တော့အော် Ruby နှကောင်လုံးတော့ Tower Lady ဆွဲခေါ်လာတယ်ဆိုပေမဲ့ Strike ဒီဘက်အကုန်လုံးလွဲလာတယ်ပဲအဲ့မှာ Lightning Air အိုး damage ကြောနေနေတော့ Hackers ကိုပါ Tower Lady ဝင်ဖြဲသွားခဲ့ရဗျာအော်နေတော့အောက်လက်မေဂါလေးအိုး3 distance နှကောင်လုံးပြန်ပြီးတော့ထိန်းထားပြီးသေးတယ်ပဲအဲ့မှာ Strike damage တွေကြောဘာမှမဖြစ်ဘူးမေဂါတလေး AC ပဲရခဲ့ Roger ရိုက်ထားပြီးတဲ့ဂျားရဲမှာ King Speed ကိုတော့ကျွန်တော်ကစ်နေတယ်ပိုင်ဆိုင်သွားခဲ့ရပဲဖြစ်ပါတယ် Ruby ထပ်ပြောချစ်ချင်နေတဲ့ Airstrike damage တဲ့ combo ချက်နေထားတခုမှသူတို့ဒီမေဂါလေးကို defend နိုင်မှာမလားကြောကန်ထားပြီးတဲ့ဂျားရဲမှာတော့ Faster ပြန်ပြီးပြေးလို့နေသေးပဲအေးဒါပေမဲ့တစ်ဖက်မှာ Ruby နဲ့ပြန်ပြီးပေးဆက်လိုက်ရပဲဖြစ်ပါတယ်ချောင်း3 distance တကယ်မှန်ကန်နေအဲ့မှာ Esports လက် Insanity Hackers ပြန်ပြီးဝင်ထားပြီးကြောင်းချောင်းလေးတော့တော့မတည်တော့ခဲ့ဘူးအဲ့မှာ Ruby ဒီဘက်က Inferno တန်းပြီးဖွင့်ထားပြီးတဲ့ဂျားရဲမှာ down set မေဂါတလေးကထပ်မံပြီးတော့ကျွန်တော်ယူသွားခဲ့မေဂါ2လေးရရှိခဲ့အဲ့တော့ Roger ရိုက်ချက်ဒီဂျားရဲမှာဟဲ့တာပါမတော့မတည်ပေးလိုက်ရရဲဖြစ်ပါတယ်တော်ယူရောဒါသူမတည်ဆိုင်မဲ့အချိန်မှာတော့လုံးဝ damage မလောက်ပါလို့မလောက်သွားဟုတ်ကဲ့ကလည်းဒါသူ VP နဲ့ထွက်လာဆိုတော့ strike တွေပါရဲ့အလောက်ကြီးတီးကြကြပေးဖို့ကလည်းလုံးဝအဆင်မပြေပါဘူးဟုတ်ကဲ့ဟုတ်ကဲ့သူတို့မှာအမှုကြီး damage ကလည်းဖတ်ဒါချင်းကလူကပဲအခုမှစားရတာဗျအဲ့တော့တဖက်ကဘာရှော့ position တောက်ထားတယ်ဂျိုင်းအိုးအီးဟာနည်းနည်းလွဲသွားတယ်လို့တော့ထင်တယ်အဲ့တော့ fast blood ဟိုကက်တဲ့ position ကတော့ဂျွန်နေပြီတဖက်ပါအဲ့တော့ oh like နေတဲ့ချက်ပဲဗျတော့ကျွန်တော်ထင်တယ် BOE ကတော့ထွက်မှာပေါ့အရင်ဝင်လို့မရဘူးသုံးကောင်အဲ့တော့ဘာမှန်းတော့မသိပြန်ပြီးတော့ကျွန်တော်ပြီးဆက်လိုက်ရတယ်တော်တော်လေးချိုးသွားတယ်အဲ့တော့ဘာစားတကောင်တော့ကန်လိုက်တာနည်းနည်းမှားသွားပြီလို့ထင်တယ်သူတို့နေဝိုင်းပြီးဖြတ်လို့လည်းမရဘူးအဲ့တော့နောက်မှာ Yisen Shin အနေနဲ့ပါလိုက် damage ကြီးဟိုပတဲသွားဆိုင်လို့တော့မရဘူးအဲ့မှာပြန်ပြီးတော့ Egypt နဲ့ပေးထားတာတော့ဟိုးဘက်မှာဘာစားကြီးကိုသွားပြီးပေးလိုက်ရတော်လေးကိုတော့မှားသွားခဲ့ရောဂျာအနေနဲ့ဘာမှန်းတော့ PD ကိုလောက်ကွက်တော့တိတ်မရခဲ့တာ Yisen Shin damage ပဲโอ้ฟาซีอ่ะทับပြီးတော့ထောက်တာပြီးရဲ့ဂျာရဲမှာရီစင်ရှင်းနေပဲကွန်ဘိုပေါင်းပြီးတော့တကောင်ရအောင်ပြွားခဲ့တယ်အေးဘွေး energy ရှိတဲ့ဟိုကထပ်ပြုတ်ပြီးတော့ကျူးသားနေတော့မယ်ဒီဘက်မှာနာတလီယာဒီဘက်ကကျွန်တော်တို့ဝါဒနေတဲ့အဲပို့ပြီးတော့လောက်ကပြနေရတယ်ပိုင် join ဆိုရင်းနေပဲဒီခါမှာတော့နာတလီယာโอ้စောင်းမို့တောင်းအောင်ဂျာရဲမှာဟိုးဘက်မှာ3ကောင်လောက်ဒီထိန်းထားရဆိုပေမဲ့တစ်ဖက်မှာလည်းအေးဘွေးနဲ့ပြန်ပြီးတော့ထိန်းထားသေးတယ်ဒါပေမဲ့ဂျောနေရကံမကောင်းမြတ်ရင်လုံးပေးလိုက်ရပြီနောက်ထပ်ကာကူရာပါ so great flick ကနောက်ဆုံးတိုက်ထားတဲ့ဂျာရဲမှာပဲထပ်ပြီးတော့ကာကူရာပေးလိုက်ရပြီတစ်ဖက်မှာ Esma Radar လည်းလောက်ပြနေပြီရီစင်ရှင် damage ဒီဂျာရဲမှာ Esma Radar damage ကြီးဂျာရဲမှာတော့ Natalia အနေနဲ့ဟိုးဘက်ထဲမှာပြန်ပြီးတော့ပြေးနေရပါပြီအဲ့မှာ4ကောင် 4v2 ဆိုတော့ကျွန်တော်ဒီတလုံးကို YG နေနဲ့ defend mode တော့ကမဖြစ်နိုင်တော့ပါဘူး game 1 Burmese Ghouls အနိုင်ရရှိသွားရင်လည်းကျွန်တော်တို့ game 2ကိုတော့ဆက်လက်ပြီးတော့စောင့်ကြည့်ရတော့မှာပဲဖြစ်ပါတယ် game 1မှာတော့ကျွန်တော်တို့ထင်မြင်ချက်တွေကဘေးဘီနေနဲ့ပြီးတော့မပေးကြဘူးတော့မဒီနေနဲ့ရတယ်အိုး Esports တောက်လျှောက်ဆိုသူလိုက်တော့ပြဲတာဝင်ထားပြီး strike နေပဲ damage show စမ်းတော့တော့မပြီးသားပြည့်ကြပါဂျောနောက်ဆုံး Ruby ကိုတော့ပြေးပြီးတော့အဆုံးသတ်ထားခဲ့အဲ့နောက်မှာတောင်းမှုဆို Inferno မဖွင့်နေ 1-2 waiting နေပဲ Valeria အနေနဲ့ပြန်ပြီးတော့ကျွန်တော်ပြီးနေထောင်နေကြဟုတ်ဆိုတော့ဒီ YG ဘက်က early game မှာဒီ offlane ကိုသွားမနှိမ်ထားနိုင်အဲ့တော့အဲ့ offlane ကတက်ပြီးတော့ကျွန်တော်မင်းမှာလာပြီးတော့လောက်ရောအဲ့မှာ Tornado 3ချက်ဂျော begin ထောင်သွားပြီဆိုတော့လေသူအဲ့ fighter 3ောင်းနဲ့တောက်လျှောက်ကိုပတယ်လိုက်ဆိုင်တာနောက်ကနေပြီးတော့ Calculator ဒါတွေ့ magic damageမိပြီးလာရွေးချားရဲမှာနောက်တစ်ခါတကောင်ပြန်ရှိနေသေးတယ်ပြန်ရှိနေတယ်ကြာမှာပြန်တော့ရှုပ်ရှုပ်နေတယ်ကြာရဲမှာရီစင်ရှင်းတကောင်နဲ့ဟီယိုကိထပ်မပြောရရှိခဲ့ဂျော့ဒီဂျီတာထပ်ပြီးတော့ကန်ထားပြီးကြာမှာရီစင်ချင်းတစ်ချက်တစ်ချက်ပြန်ပြီးလွတ်လဲပြီးတော့ထူနေတော့မယ်အဲ့မှာတောင်းမှုအင်ဖာနိုဖွင့်ရကြည့်နေတမ်းပြီးရောက်တာကြာမှာရီစင်ရှင်းဒက်ဗကင်းနောက်တစ်ရိုက်ချိုက်တဲ့ကြာမှာသူထရီဖက်ကင်းနဲ့ရမှာဟဲကဝင်းလိုက်စထရိုက်တမ်းမှာထရီဖက်ကင်းရီစင်ရှင်းမီနီယံစံပြီးပိုင်ဆိုင်သွားပါလားဆိုတော့တောင်းမှုရီစင်ရှင်းရပဲလို့ပိုင်ဆိုင်သွားခဲ့ပါပြီဒီချိန်မှာစောင့်နေရခါလီဒီစင်ရှင်ပေါင်းပြီးတော့ဝင်လာတဲ့တစ်ဖက်မှာ Black Fire for Fire ဝပြန်ပြောပေးတာ Esports Land Insanity ပေးထားတယ်ဆိုပြီးမဲ့လေတစ်ဖက်မှာကြာသွားခဲ့ခါလီဒါပေမဲ့ခါလီကကျွန်တော် Importer ပဲကြာတာပါအဲ့မှာ Tornado ရင်း Hackers မျိုးဝင်ပြပြကောင်ပြန်ပြီးယူလိုက်အဲ့နောက်မှာ Kakura ကထွက်ယူဖို့အတွက်သူတို့ကြိုးစားနေ ਉ ပဲဒါပေမဲ့တစ်ဖက်မှာ Back End အနေနဲ့ရီစင်ရှင်ကြင်ရှိနေပါသေးတယ်အေးနော်ပါကဲတော့ Burmese Ghouls နေတာ Tower ထက်ပြီးတက်တော့ရိုက်နေ Hackers ပြန်ပြီးတော့ကားထားပြီးတောင်းမှု Inferno တွေကြားရမှာ Hackers ထပ်ပြီးတော့ပေးဆက်လိုက်ရတယ်ဗျ Hackers Terry ဝင်ထားတဲ့ဆိုရေးဆက်ရှင်းရဲ့ damage ကနားတယ် Esports Land Insanity ခွဲထားရဆိုပြီးမြင်လဲရေးဆက်ရှင်းနေတာဘာမှမဖြစ် position အကောင်းဆုံးရရှိသွားရင်းနေပဲ game number 2မှာဆိုရင်လည်းပဲ Burmese Ghouls ကပဲသတ်မှတ်ပြီးတော့ကျွန်တော်တို့အနိုင်ရရှိ